မှာကျွန်တော်ရဲ့ဒိုရန်ဟီယူချန်ဒီအားလုံးကိုကျွန်တော်တင်ပြပေးချင်ပါတယ်။ဒါတော့ကျွန်တော်တို့ဒိုရန်ဟီယူတဲ့ဝတ်သားကျွန်တော်တို့တပွဲစားပေါ့နော်။ဝတ်သားသုံးဖို့ကျွန်တော်ချက်သားသုံးလို့ရပါတယ်။ချက်သားမသုံးချက်သားသုံးလို့ရပါတယ်။ပင်စံနဲ့သုံးလို့ရပါတယ်။ဒါတော့ဇပလင်၊ဂျင်း၊ဘရေကောပေါ့။ဒါတော့ချန်နန်ပင်စိ၊ဒါညူဒူစိ။ဒါကငုံသုံးလို့ပေါ့နော်။ဟုတ်တော့လုံးငါပဲရှိနေငါပဲသုံးလုံးထည့်ထည့်ရပါလေကိုစားကြီးနဲ့ပုံစံနဲ့ထည့်ရပါလေဒါကျွန်တော်ဆိုင်မှာရောင်းနေဆိုင်မှာတဝဲရောင်းနေပို့ရှင်းနေကျွန်တော်ပြတာပြရပါဘုဒ္ဓလုံးငါပဲသုံးလုံးငါဖះတော့ထည့်ရမှာအစင်မပြည့်ရအတွက်ကျွန်တော်မထည့်စားပြတာပါဘုံဝပြတာပြပါလေဒါကျွန်တော်တို့ကျွန်တော်တောင်ရန်ခဲလေးတောင်ရန်ဆက်ခဲလေးပေါ့ဒါမြစ်ချင်းဒါပေပြာချောင်းလေးဒါမုံကြီးကျူချောင်းလေးဥညီချောင်းလေးဒါသံဝင်စိသံဝင်ကျူဒါခရမ်းကျင်ပြီးဒါကျွန်တော်တို့အဲ့ရောမြို့ပါချောင်းလေးပေါ့နော်အဲ့တော့ဒီဘက်ကရှင်းပြလို့ပြပါပြီဆိုရင်ကျွန်တော်ဆက်ကြပြပါမယ်ကျွန်တော်ဆက်ပြလေးဆက်လိုက်ကြည့်ပြီပေါ့နော်ကျွန်တော်တော်ရန်ခဲဆက်ခဲလေးကိုဒီမှာတက်ပြုတ်ရေအိုးရမှာထည့်လိုက်တယ်ဒါတော့တက်ပြုတ်ရေပေါ့နော်ငါးစွန်းလော်ဒီစင်းခွက်နဲ့ငါးစွန်းချိန်ပြီးတော့ထည့်ထားရပါဆက်လိုက်တာဆင်းနေချင်းအောင်ကျွန်တော်ချက်တည်ထားရပါဒါတော့ကျွန်တော်တို့ဒေဗီကွန်းကြောင်းမူသေးလေးပေါ့နော်ဒါကြောင့်ကိုယ့်ပတ်ပြီးတော့ကျွန်တော်အသားထည့်မယ်အသားထည့်မယ်ဒီဘက်ကကျွန်တော်တို့အနက်နေထည့်မယ်ဂျင်းစပလင်ဘရေကောထည့်မယ်ဒါတော့ဂျိုရီယာနှင်းယူပေါ့နော်ဂျိုရီယာနှင်းယူလို့ခေါ်ပါတယ်ဒီကတော့ကျွန်တော်တို့ကာလာကြီးအရောင်ကြီးလေးကျွန်တော်နည်းနည်းထည့်ပြီးမယ်ပေါ့ဒီကတော့ဒီကတော့ဒီစက်လေးကျွန်တော်တို့အကုန်ထည့်လိုက်မယ်ဒီကျွန်တော်တို့အချုံကတိုင်းမယ်ပေါ့အချုံကဆက်မယ်ပေါ့ဒီကြပါစာအချုံမုံနော်စက်သားမုံဒီကြပါနော်ဒီကတော့သမယာရီချင်းခံဆက်ချင်းခံဆက်ပြီးရင်ဆိုချင်းခံဆက်ကျွန်တော်တို့သမယာရီထည့်ရမှာပေါ့နော်သမယာရီဒီအငန်တို့ကကျွန်တော်တို့ပဇွန်ထန်းနည်းနည်းထပ်လိုက်မယ်ကိုထက်တာဒီဆိုရင်ကျွန်တော်တို့ကွက်လာလို့ကျွန်တော်အစ်ကိုဒီနောမလာလို့ကျွန်တော်ကွက်လာခင်ဗျာဒီထားကိုကျွန်တော်ကြည့်နေတော့ပါအဲ့တော့ကျွန်တော်ချက်ကြည့်ရတယ်ကျွန်တော်ဆက်လို့ရပါပြီဟုတ်တယ်ဒီကနေ့ဒီချက်ကြည့်ချက်လို့ရပါပြီကျွန်တော်ချက်ကနေမှကျွန်တော်တို့ချမ်းသာတဲ့ပင်စင်လေးရိုက်ပေးမယ်ဆန်ရမင်းနေတော့မှထည့်ပြီးပါပြီကျွန်တော်တို့ဒါအစင်းစစ်လို့အစင်းစစ်ထည့်ထားတဲ့ပကံနဲ့ပဲပြင်ထားတဲ့ပကံနဲ့မှကျွန်တော်ထည့်မယ်ပေါ့နော်ဒီထဲမှာတော့ကျွန်တော်ကျက်သွန်ဖြူကျော်လေးတွေငေကောင်းလေးတွေစီမွေးလေးတွေအနံ့တွေကျွန်တော်မှု့ပြီးတော့မှကျွန်တော်ထည့်ပြီးပေါက်ထားပါတော့အဲဒါဆိုကျွန်တော်ဂျိုရာဟင်းကြီးဘုံမှာကွတ်ချစ်ဖြစ်သွားကြီးကအားလုံးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ဒီကြိုးစားမှုရှက်စီလေးပါဒီဗီဒီယိုလေးကိုတက်နေတဲ့ဆိုရင် like and share လုပ်ပါဦးပါ